မင်္ဂလာပါရှင်ဒီနေ့တော့ရာတီဦးတူကအေးနေတာမို့ဝက်ချစ်တောက်စွပြုတ်လေးလှုပ်ရှားကြရအောင်နော်ဝက်ချစ်တောက်ကိုဝက်သားရောက်နေဆိုင်မှာပဲအခုလိုအသုံးသွေးတွေခုတ်ခိုင်းလိုက်ပါတယ်ပြီးတော့ဒီဝက်ချစ်တောက်ကိုရေနဲ့တန်းစင်ဆေးကြောမယ်ဆေးကြောနေချိန်မှာပဲဝက်ခောက်ပေါ်မှာအညစ်အကြေးလေးတွေတွေ့ရတာမို့ဒီအခောက်ပေါ်မှာရှိတဲ့အညစ်အကြေးတွေကိုဒါလေးနဲ့အကုန်လုံးချစ်ထုတ်ပေးရပါတယ်ဟောဒီဝက်ချစ်တောက်ရဲ့အခောက်ပေါ်မှာတွေ့ရတဲ့အညစ်အကြေးတွေကတခြားမဟုတ်ပါဘူးတူတူမီးဖုတ်ထားတဲ့အယောင်မှာဒီအယောင်လေးတွေကိုအကုန်လုံးတန်းစင်အောင်တစ်ခုချင်းစီစိတ်ရှည်ရှည်နဲ့ချစ်ထုတ်လိုက်ရပါမယ်နော်ချစ်ထုတ်လို့ပြီးတာနဲ့အန်တီနားကတော့နောက်ထပ်3-4 ချိန်လောက်ထပ်ပြီးတော့မှဆေးကြောပါတယ်။ဘာလို့လဲဆိုတော့သူ့ရဲ့အနံ့အသက်တွေပျောက်သွားအောင်လို့ပါ။အားလုံးဆေးကြောလို့ပြီးပြီဆိုရင်ခုလိုလေးရေစစ်ပြီးထားလိုက်ပါအခုလိုတစ်ခုချင်းစီချစ်ထုတ်ပြီးရေနဲ့တန်းစင်ဆေးကြောလိုက်တော့တန့်ရှင်းတဲ့ဝက်ချစ်တောက်လေးတွေရပါပြီဒီဝက်ချစ်တောက်လေးတွေချစ်နေတဲ့အချိန်မှာရေနွေးတည်ထားတာမို့အခုဆိုရင်အနေတော်ပါပဲရေနွေးလဲစူပါပြီဒီရေနွေးအုတ်သေးကိုဆေးကြောထားတဲ့ဝက်ချစ်တောက်လေးတွေကိုထည့်ရပါမယ်ဝက်ချစ်တောက်လေးတွေအကုန်လုံးထည့်ပြီးပြီဆိုရင်စားအနေငယ်ထည့်ပါမယ်စားကိုတော့ကိုကြိုက်နေတဲ့လို့ထည့်ပြီးစားသုံးလို့ရပါတယ်ပြီးတာနဲ့အချိုမုံကိုလည်းထည့်ပါအချိုမုံကိုလည်းကြိုက်နေတဲ့လောက်ထည့်နိုင်ပါတယ်ဟောဒီကျက်သွန်နီဟိုခါကျက်သွန်ဖြူစားတာတွေကိုထည့်ပြီးပြုတ်မှဖြစ်ပါတယ်ဟိုခါကိုတော့ပမာလို့ပြောတတ်ဦးပေါ့နော်ဒီပြုတ်ထားတဲ့အချိန်မှာအမြုပ်လေးတွေထွက်လာပါလိမ့်မယ်ဒီအမြုပ်တွေကိုခတ်ထုတ်ပစ်ပါဒီအမြုပ်တွေကကြကြထားရင်သူကအစီပြန်ဖြစ်ပါတယ်နောက်ပြီးစားတာလည်းမကောင်းဘူးပေါ့နော်အညစ်အကြေးတွေထွက်တယ်လို့ဆိုလိုပါတယ်ပြုတ်ထားတဲ့ဝက်ချစ်တောက်လေးအနေငယ်နူးလာပြီဆိုရင်ကျက်သွန်နီနဲ့ဟိုခါကိုထည့်ပြီးပြုတ်ပါမယ်ကျက်သွန်ဖြူကိုတော့စားခါနီမှထပ်ထည့်ပြီးပြုတ်ပါမယ်ဟုတ်ဒီဝက်ချစ်တောက်နဲ့ကျက်သွန်လေးနူးတဲ့အထိပြုတ်ထားတဲ့အချိန်မှာအချိန်မကုန်ရလေအောင်ကိုယ်တိုင်စိုက်ထားတဲ့ဇပလင်လေးတစ်ခုလိုက်အောင်မယ်နော်ဟုတ်ဒီစပလင်းလေးကလည်းစိုက်ရတာမခက်ခဲပါဘူးသူ့ကိုစားစိုက်တုံးကလေးပင်ပဲရှိပါတယ်ဒါတဖြည်းဖြည်းနဲ့ပွားလာတာပါသူကပွားတာတအားမြန်ပါတယ်အခုလိုစိုက်ထားခြင်းအပြင်ကိုစားချင်တဲ့အချိန်မှာအချိန်မရွေးလာပြီးကူစားလို့ရတယ်ပြီးတော့မှပတ်စံလည်းတက်တာစေတာပေါ့နော်ကိုကိုတိုင်းစိုက်ထားတာဆိုတော့တန့်ရှင်းလက်ဆက်တာလေးလေးစားရတယ်လေခူးလာတဲ့စပလင်းကို
ยีเนตันเซนเอาซีจ้อบี้ยิงคูลุตองตองลีรี่ลีทาเมอ๋อนอกตะมิ้วทักคูยาอูเมตะชาร่อมหอบปาบูชานันนันอยั่วปาดิอยั่วลีแท่บี้ซ่าดาแลฮี้ยีมาอะนั่งโกปูบี้มวยเสบาเดตะลောက်ซอยิงหลงลောက်ปาบี้เอยีเลเซนเป็ดซีจ้อบี้ปาบี้ดาลีโกแลซ่าขันนี้จัมมาแท่บี้ซ่ามาบา ဟောဒါလေးတွေကလည်းစားခန်နီးမှာထည့်ပြုတ်မယ်ဟင်းရွက်အမယ်လေးတွေဖြစ်ပါတယ်ပြုတ်ထားတဲ့ဝက်ချစ်တောက်လေးလည်းကောင်းကောင်းလေးနူးပြီဆိုတော့ခုနကရင်ထားတဲ့အရွက်လေးတွေကိုထည့်မယ်အခုထည့်လိုက်တာကတော့နန်းနန်းပင်ရဲ့အမြင့်ဖြစ်ပါတယ်ပြီးတာနဲ့စပလင်ကိုအရင်ထည့်မယ်ဒါလေးတွေက ตัวเนเน่ลิจาจาเปี่ยวมาตัวอนั่นลิปูบี้มวยสีเดเลยเนาะปีดาเน่จะต้นผิวแท้แม้นอกปีเย็นขณะลิถ้าปีเปี่ยวท้าบ่แม้นอกถ้าเปี่ยวท้าได้เฉิงกางาไม่ได้จ่อจาแค่บีสุดอนั่นลิแหละมุ้ยโลณีบ่าเดอะคูนอกถ้าแท้ดากาชานันนันเป็นบ่าชานันนันเป็นแท้บีบีสุยิปฐมอุซง อย่าด่าลีอย่างส่งมีจีไล่แม่เนาะโอ้อย่าด่ายังกูก้าวมาเลยสิอันนั้นเลี้ยแล้วมุ้ยมุ้ยลีเนี่ยสุดรอซ้าลุยยังก้าวมาเลยตุยได้ตายมาเป็นเนาะที่ว่าจะดาวสุดเปลี่ยวลีเล่าด่างอ่ะบ้ามาแค่เข้มสีบาบูเช็ดเปลี่ยวยาดามาเลยกูส่งเห็นคู่บ้าซ้าทำไมใช่ไหมนั่นไม่เล่นเงยเทมีปีเย็นตามยาดีกูใจเนี่ยแต่เล่าเท่ในมาเลยปีดอเงยอยู่ที่ท้องท้าแรงเงยอยู่ที่ใจลีกูเท่บ้าแม่กูซ้าในเล่าป้อนเนาะ โอเคอะคูดอลั่วๆกุกุเนี่ยซ้าก้าวเนี่ยหินลีตะคั่วปี้บาบีไม่สวยด้วยแลซ้านจี้จ้าบาเนาะดิหินลีเฉ็ดตาบ้ามาแค่แค่ไม่สิบาบูคูโลเอ๋เดซ้องด้วยยาดีเลมาดะลูลีปูปูนุ้ยๆเลเนี่ยเฉ็ดเปี่ยวซ้าได้หินลีอ่ะปูบีซ้าลูกก้าวมาเดจิชุอาเป้จ้าเดไม่สวยเหมียอาลงโกเจซูจุติมาเดရှင်จ้ามาเปียวชวนชี้จ้าบาซิฮอดิคลิปนี้โกใจเดซอยิงไลค์แอนด์แชร์ลีเลลุบปี้ตั้วจ้าบาอูเนาะ